မိတ်ဆွေတို့ကိုဒီနေ့ live လေးမှာဘုဒ္ဓဖြစ်မျှဝေပေးခြင်းတာကကျွန်တော်တို့ engine wine မှာပါဝင်နေတဲ့ engine wine ရဲ့ grade တွေပေါ့နော် engine wine grade တွေကဘာတွေလဲဒါနဲ့ပတ်သက်ပြီးတော့မိတ်ဆွေတို့ကိုဘုဒ္ဓဖြစ်မျှဝေပေးခြင်းတာဖြစ်ပါတယ်ကျွန်တော် engine wine မှာဆိုလို့ရှိရင်ဥမာလေးနဲ့ပေါ့နော်ဒီ930တို့1030တို့1540တို့အစရှိသည်ဖြစ်ပေါ့နော်ဒီလိုပုံစံမျိုးနံပါတ်တွေနဲ့ခေါ်ကြတယ်ပေါ့နော်10W30 ပေါ့နော်ဒီလိုပုံစံမျိုးနဲ့နံပါတ်တွေခေါ်ကြတာကဘာတွေလဲပေါ့နော်ဒါနဲ့ပတ်သက်ပြီးတော့မိတ်ဆွေတို့ကိုဒီဗီဒီယိုဖိုင်လေးမှာရှင်းပြပေးချင်တာဖြစ်ပါတယ်ကျွန်တော် engine wine မှာသူ့ရဲ့စေးပြစ်မှုလို့ခေါ်တဲ့ကျွန်တော် viscosity ကို SAE နဲ့သတ်မှတ်တာဖြစ်ပါတယ် SAE ဆိုတာကတော့ကျွန်တော်ဒီ United States ကနေပြီးတော့အဖွဲ့အစည်းတစ်ခုဖြစ်တဲ့ Society of Automotive Engineer ဆိုတဲ့အဖွဲ့အစည်းဖြစ်ပါတယ်ဒီ American နိုင်ငံရဲ့ဒီ motor ယာဉ် engineer အသင်းပေါ့နော်အဲ့ဒီအရင်ကနေပြီးတော့ဖွဲ့ဒီပေါ့နော်ဒီ SAE grade တွေကိုသတ်မှတ်ပြီးတာဖြစ်ပါတယ်အဲ့တော့ engine wine မှာကျွန်တော်တို့ SAE နံပါတ်တွေရှိတယ်ဒါအပြင်ကျွန်တော် API ဆိုတဲ့နံပါတ်တွေလည်းရှိပါတယ် API နံပါတ်ဆိုတာကတော့ကျွန်တော်တို့ဒီ engine wine ရဲ့ quality လို့ခေါ်တဲ့အရည်အသွေးကိုအဓိကသတ်မှတ်ပြီးတာဖြစ်ပါတယ်အဲ့တော့ engine wine ရဲ့အရည်အသွေးကဥမာလေးနဲ့ပေါ့နော်ကျွန်တော်တို့ဈေးကွက်ထဲမှာ engine wine တွေက sensitive လား fully sensitive လား semi sensitive လားအစရှိပြီပေါ့နော်အဲ့လိုမျိုး engine wine ကိုအမျိုးမျိုးသုံးနေကြတာဖြစ်ပါတယ်ဒါအပြင်ကျွန်တော်တို့အဲ့ဒီမှာပါလဲဆိုတော့ဥမာ ဓာတ်ဆီဆိုလို့ရှိရင်SN တို့ SM တို့အစရှိသည်ဖြစ်ပေါ့နော်ကျွန်တော်တို့ဒီ S နဲ့ဖော်ပြပေးတာဖြစ်ပြီးတော့ diesel ဆိုရင်တော့ C နဲ့ဖော်ပြပေးတယ်ပေါ့နော်ဥမာဆိုလို့ရှိရင် CJ4 တို့ CF4 တို့ CK4 တို့အစရှိသည်ဖြစ်ပေါ့နော်ဒီလိုပုံစံမျိုးသတ်မှတ်ပေးတာကတော့ engine wine ရဲ့ကျွန်တော်တို့ဒီ API သတ်မှတ်ချက်ဖြစ်ပါတယ်။ကျွန်တော်ဒီ live လေးမှာဒီ video file လေးမှာကတော့ကျွန်တော် engine wine ရဲ့ SAE grade နဲ့ပတ်သက်ပြီးတော့မိတ်ဆွေတို့ကိုဘုဒ္ဓဖြစ်မျှဝေပေးခြင်းတာဖြစ်ပါတယ်။အဲ့တော့ကျွန်တော် engine wine ရဲ့ပုံးတွေမှာ engine wine ပုံးတွေမှာဆိုရင်ကျွန်တော်တို့ဘာလဲဆိုတော့ဒီ SAE နံပါတ်တွေပါပါတယ် SAE လို့လည်းရေးထားတယ်ပေါ့နော်အဲ့တော့ SAE နံပါတ်တွေကဥမာအနေနဲ့ဆိုရင် 5W30 ပေါ့နော်930ပေါ့အလွယ်ပြောမယ်ဆိုတော့930ဆိုတဲ့ engine wine တွေပြီးရင် 0W20 ပေါ့နော်ဒီ 0W20 ဆိုလို့ရှိရင်ဥမာ hybrid ကားတွေမှာဆိုရင်တော်တော်များများက 0W20 ထည့်တယ်ဒါအပြင်ကျွန်တော် Honda ကားတွေမှာဆိုလို့ရှိရင်လည်း 0W20 ထည့်ကြတယ်ပေါ့နော်ဒီလိုပုံစံမျိုးနဲ့ဒီ engine wine ရဲ့ grade တွေကိုသတ်မှတ်တယ်အဲ့တော့ engine wine မှာဆိုရင်ဘာဖြစ်လို့ကဏ္ဍကနှလုံးဖြစ်နေရလဲပေါ့နော်ဥမာအနေနဲ့10 30 930ဥမာအနေနဲ့15 40အစရှိသည်ဖြစ်ပေါ့နော်ဒီလိုပုံစံမျိုး engine wine ကသူ့ရဲ့နံပါတ်တွေကနှစ်ခုတွေဖြစ်နေတယ်ဒါကတော့ကျွန်တော်တို့ multi grade ကြောင့်ဖြစ်ပါတယ် multi grade ဆိုတာကတော့အရင်ကဆဆချင်းထုတ်ခဲ့တော့က single grade ကိုသုံးတာဖြစ်ပါတယ် multi grade သုံးရတဲ့ရည်ရွယ်ချက်လည်းရှိပါတယ်အဲ့တော့ကျွန်တော် single grade ဆိုတာကဥမာအနေနဲ့ 10W ပေါ့နော် 10W တို့ 5W တို့ 0W တို့ဒီလိုပုံစံဆိုရင်တော့ဒါ single grade လို့ခေါ်ပါတယ်အဲ့တော့ single grade ကကြတော့သူ့ရဲ့သတ်မှတ်ထားတဲ့ဥမာဆိုရင် 0W ဥမာအနေနဲ့ 10W ပေါ့နော် 10W ဆိုရင်သူ့ရဲ့သတ်မှတ်ချက်အတွင်းပေါ့နော်ဒီဥမာအနေနဲ့ပေါ့ဒါကျွန်တော်ဥမာတစ်ခုပေးတာပါဥမာအနှုတ်10ကနေပြီးတော့ဥမာအနေနဲ့အပေါင်း30ကြားရှိတဲ့အပူချိန်မှာဆိုလို့ရှိရင်ဒါကသုံးလို့ရတယ်ဆိုတဲ့အနေအထားပေါ့နော်နောက်ပိုင်းမှာကကျွန်တော်တကယ်လို့ပေါ့နော်ကားတွေနဲ့တနေရာပြောင်းပြီးတော့ဒီခီးဝေးတွေသွားကြတယ်ဥမာတွေနဲ့ရာသီဥတုမတူတဲ့နေရာမျိုးတွေသွားကြတဲ့အခါမှာတကယ်လို့ပေါ့နော်တနေရာကအရန်အေးနေတယ်တနေရာကတော့အရန်ပူနေတယ်ပေါ့နော်အဲ့တော့အေးတဲ့နေရာကနေပြီးတော့အဲ့ဒီကားကိုမောင်းသွားမယ်ပူတဲ့နေရာကိုရောက်မယ်ပေါ့နော်အဲ့လိုမျိုးပူတဲ့နေရာကိုသွားတဲ့အခါမှာအေးတဲ့အချိန်တုန်းကတော့10W ပေါ့နော်0W တို့ 10W တို့အဲ့လိုမျိုးသုံးခဲ့တယ်ဒါပေမဲ့ပူတဲ့နေရာမှာ 10W သုံးလို့မရတော့ဘူးပေါ့နော်ပူတဲ့အခါမှာ engine wine ကလည်းကျဲသွားတယ်အဲ့လိုပုံစံမျိုး engine wine ကျဲသွားတဲ့အခါမှာဒီ engine ရဲ့ lubrication စနစ်ကိုထိခိုက်လာတယ်အဲ့တော့ဘာသုံးရမလဲဆိုတော့ဥမာ30တို့40တို့50တို့အစရှိသည်ဖြစ်ပေါ့နော် engine wine မှာကတော့0ကနေပြီးတော့50ကြားသတ်မှတ်တာဆိုတော့ဥမာအနေနဲ့ဆိုရင်အရန်ပူတဲ့ဒေတာဆိုရင်50လောက်ကိုသုံးကြတယ်ပေါ့နော်အဲ့လိုမျိုး50လောက်သုံးကြတယ်ဆိုတော့တကယ်လို့ပေါ့နော်အေးတဲ့ဒေတာကနေပြီးတော့အရန်ပူတဲ့ဒေတာကိုသွားတဲ့အခါမှာ engine wine ထက်လဲရမယ်ဆိုတဲ့အနေအထားဖြစ်သွားတယ်ပေါ့နော်ဒါကြောင့်မို့အဲ့လိုအနေအထားကိုရှောင်ကျဉ်ဖို့အတွက် multi grade ဆိုပြီးတော့ထုတ်လာကြတယ် multi grade ကတော့ခုနရှင်းပြသလို 0W20 တို့ 5W30 တို့ 10W30 တို့အစရှိသည်ဖြစ်ပေါ့နော်အဲ့လိုပုံစံမျိုးအမျိုးအစားနှမျိုးနဲ့ထုတ်လိုက်တယ်အဲ့လိုမျိုးထုတ်လိုက်တဲ့အခါကျတော့0ဆိုရင်သူ့ရဲ့သတ်မှတ်ချက်ကဒါနှိမ့်တဲ့အပူချိန်မှာသုံးလို့ရမယ်အပြင်ရဲ့အပူချိန်ကိုဆိုလိုတာဖြစ်ပါတယ်အင်ဂျင်ရဲ့အပူချိန်မဟုတ်ပါဘူးအဲ့တော့အပြင်ပူချိန်ဥမာ0အောက်ကျနေတဲ့ရာသီဥတုမျိုးဆိုလို့ရှိရင်ဒီ 0W ကအကျုံးဝင်ပြီးတော့အရန်ပူတဲ့ဒေတာပေါ့နော်ဥမာတွေနဲ့
အပူချိန်30ရှိမယ်40ရှိမယ်အစရှိသဖြင့်အဲ့လိုမျိုး data တွေဆိုရင်ခုနပြောတဲ့20ပေါ့နော် 0W20 မှာအဲ့ဒီ20တို့မှာ 0W30 တို့ပေါ့နော်အဲ့လိုမျိုး30တို့ကဒီပူရင်းတဲ့ data အတွက်ပေါ့နော်အဲ့လိုပုံစံမျိုးနဲ့ moderate wine တွေကိုပြောင်းလဲပြီးတော့အသုံးပြုလာကြတာဖြစ်ပါတယ်ဒါကလည်းတိုးတက်လာတဲ့အချိန်မှာတနိုင်ငံနဲ့တနိုင်ငံကိုတနိုင်ငံနဲ့တနိုင်ငံကိုကျွန်တော်တို့ကားတွေနဲ့တွားကြတယ်ပေါ့နော်လေယာဉ်နဲ့မဟုတ်ဘဲနဲ့ကားတွေနဲ့တွားတဲ့ကားတွေနဲ့လည်းသွားနေကြတယ်ပေါ့နော်အဲ့လိုမျိုးသွားတဲ့အခါမှာအရန်အေးတဲ့ data ရှိတယ်အရန်ပူတဲ့ data ရှိတယ်အရန်အေးတဲ့နိုင်ငံရှိတယ်အရန်ပူတဲ့နိုင်ငံရှိတယ်ပေါ့နော်အဲ့လိုမျိုးသွားတဲ့အခါမှာ engine wine ကိုဒီလိုပုံစံမျိုးပေါ့နော်အေးတဲ့ data မှာသုံးတဲ့ engine wine ကတစ်မျိုးသုံးလိုက်ပူတဲ့အချိန်မှာတစ်မျိုးသုံးလိုက်မဖြစ်အောင် multi grade wine တွေကိုသုံးလာတာဖြစ်ပါတယ်အဲ့ဒီမှာကျွန်တော်တို့10W30 ပေါ့နော် 10W30 ဆိုတဲ့နေရာမှာ W ဆိုတာကတော့ winter ဆိုပြီးတော့သတ်မှတ်တာဖြစ်ပါတယ်ဆောင်းရာသီပေါ့နော်ဆောင်းရာသီဆိုပြီးတော့ဒါသူရဲ့ဒီသတ်မှတ်ချက်လေးတစ်ခုဖြစ်ပါတယ်ဒါကြောင့်မို့ရှေ့ရဲ့ခဏန်းပေါ့နော်အဲ့ဒီ0W20 မှာ0ရဲ့ဘေးနားမှာ W ဆိုတာပါပါတယ်ဒါအေးတဲ့ data ကိုရည်ညွှန်းနေပေါ့နော်20လောက်ထိကတော့နောက်မှာ W ပါတယ်ပေါ့နော်30ဆိုရင် W မပါတော့ဘူးဥမာအနေနဲ့ဆိုရင် 0W 5W 10W 20W ပေါ့နော်ဒီလိုမျိုးသုံးတယ်30မှာတော့ W ပါမလာတော့ဘူးပေါ့နော်ဒါပူတဲ့ data လို့သတ်မှတ်လိုက်တယ်20ထိကတော့ A တဲ့ data လို့သတ်မှတ်တာဖြစ်တဲ့အတွက် W ဆိုတာပါလာတယ်ပေါ့နော်အဲ့တော့ engine wine တွေမှာဒီလက်ရှိကားတွေမှာအသုံးပြုတာကတော့0ကနေပြီးတော့50ကြားပေါ့နော်အဲ့တော့50ကြားလောက်ကိုအသုံးပြုတာဖြစ်ပြီးတော့ gear wine တွေဆိုရင်တော့85လောက်ကနေပြီးတော့250ပတ်ဝန်းကျင်လောက်ထိသုံးကြပါတယ် gear wine ကတော့ပို့ပြီးတော့ဆေးပြစ်တယ်ပေါ့နော် gear wine ဆိုလို့ရှိရင်ရော 85W90 တို့sorry ပေါ့နော်85W90 ပေါ့နော်ဒီလိုပုံစံမျိုးတွေ gear wine ကတော့ဆေးပြစ်တဲ့ဟာဖြစ်တဲ့အတွက်ကိုအဲ့လိုပုံစံမျိုးတွေသုံးကြတယ်တချို့ဆိုရင်140လောက်သုံးရတာရှိတယ်ဒီလိုပုံစံမျိုးပေါ့နော်ဒီဆေးပြစ်တဲ့ပုံမူတည်ပြီးတော့သူ့ရဲ့သတ်မှတ်ချက်ပေါ်မူတည်ပြီးတော့လည်းဒါသုံးပြရတာဖြစ်ပါတယ်အဲ့တော့ engine wine မှာ SAE နံပါတ်တွေကိုဒီလိုပုံစံမျိုးနဲ့သတ်မှတ်တယ်ပေါ့နော်သတ်မှတ်တဲ့အခါကျတော့ဘယ် engine မှာဘယ် engine wine grade ကိုထည့်မလဲဆိုတဲ့ဟာကရွေးချယ်ဖို့လိုအပ်လာတာဖြစ်ပါတယ်အဲ့တော့သူတို့ရဲ့ engine wine ရဲ့ဒီ SAE grade ကသတ်မှတ်ချက်ကတကယ်တမ်းကတော့ရိုက်သထုပေါ်မူတည်ပြီးတော့သတ်မှတ်ပေးတာဖြစ်ပါတယ်ပြင်ပရဲ့ရိုက်သထုကဘယ်လောက်ပူချိန်ရှိလဲပူချိန်30လား20လားဒါမှမဟုတ်ရင်အနှုတ်အောက်ကိုရောက်နေသလားပေါ့နော်ဒီပုံကိုမူတည်ပြီးတော့sorry ပါဒီပုံကိုမူတည်ပြီးတော့ engine wine ရဲ့ဆေးပြစ်မှုကိုသတ်မှတ်ပေးတာဖြစ်တယ်အဲ့လိုပုံစံမျိုးဒီ engine wine ရဲ့ဆေးပြစ်မှုကိုသတ်မှတ်ပြီးတော့ဒီရိုက်သထုလိုက်ထည့်ပေးရတယ်ပေါ့နော်ဒါပေမဲ့ကျွန်တော်တို့စီကိုရောက်လာတဲ့အခါမှာကားတွေကဒီပေါ့နော်ရိုက်သထုသတ်မှတ်ချက်ထက်ကိုကားရဲ့ engine သတ်မှတ်ချက်နဲ့ကျွန်တော်ပြောင်းလဲပြီးတော့ယူဆလာကြတယ်ပေါ့နော်ပြောင်းလဲပြီးတော့ထည့်လာကြတာဖြစ်ပါတယ်ဥမာအနေနဲ့ကီလို3သိန်းအောက်ဆိုလို့ရှိရင်930တို့ဥမာအနေနဲ့1030တို့ဒါမျိုးတွေသုံးတယ်ကီလို3သိန်းအထက်ဆိုရင်တော့1030သုံးကြတယ်ပေါ့နော်ဥမာအနေနဲ့2သိန်းအထက်ဆိုလို့ရှိရင်တော့1540တို့ဘာလို့ဒီလိုပုံစံမျိုးတွေနဲ့ပြောင်းပြီးတော့သုံးကြပါတယ်တကယ်သူ့ရဲ့ engine wine ရဲ့ SAE grade ကတော့ကျွန်တော်ပြင်ပရဲ့ရိုက်သထုပေါ်မူတည်ပြီးတော့ထည့်ပေးရတာဖြစ်ပါတယ်ကျွန်တော်စီမှာကတော့ဘာဖြစ်လို့ဒီလိုမျိုးထည့်လဲဆိုတော့ SAE နံပါတ်မြင့်လာလေ engine wine ရဲ့ဆေးပြစ်မှုကလည်းမြင့်လာလေဖြစ်ပါတယ်အဲ့တော့ engine wine ရဲ့ဆေးပြစ်မှုမြင့်လာတာဖြစ်တဲ့အတွက်ပူပြင်းတဲ့ data မှာဆိုလို့ရှိရင် engine wine ကမကျဲတော့ဘူးပေါ့နော်အဲ့တော့ engine တန်လည်းညက်သွားတယ်ဒီလိုပုံစံမျိုးယူဆပြီးတော့ထည့်ကြတာဖြစ်ပါတယ်တချို့ဆိုလို့ရှိရင် Desi engine တွေမှာကျွန်တော်တို့1040တို့1540တို့ဒီလိုမျိုးတွေသုံးကြတာကိုတွေ့ရပါတယ်ဒါကလည်းကျွန်တော်ရေတူသုံးခြင်းလို့ယူဆပါတယ်ဘာကြောင့်လဲဆိုတော့ engine တန်ကျန်းလာတာပြီးရင်ကျွန်တော် engine wine ပျောက်လာတာပေါ့နော်ဒီလိုပုံစံမျိုးတွေကြောင့် engine wine ကိုပို့ပြီးတော့ဆေးပစ်တဲ့ engine wine ကိုပြောင်းလဲပြီးတော့အသုံးပြုလာကြတာဖြစ်ပါတယ်ဒါကလည်းဒါဆက်စရာတွေရဲ့ဒါ user ချက်နဲ့ဒါထည့်တာပေါ့နော်ဒါကိုကျွန်တော်မှားတယ်လို့မဆိုလိုပါဘူးတကယ်တမ်းကတော့ကျွန်တော်တို့ Desi engine တစ်လုံးမှာသူ့ထည့်တဲ့ engine wine သတ်မှတ်ချက်မရှိဘူးပေါ့နော်သတ်မှတ်ထားတဲ့သတ်မှတ်ချက်မရှိသေးဘူးဆိုရင်သူ့ရဲ့သတ်မှတ်ထားတာမရှိဘူးဆိုရင်ကျွန်တော်တို့က Desi ဆိုရင် Desi လို့ CNG လို့ဆိုရင်အများဆုံးအဖြစ်ကတော့ဒီ 0W20 လိုမျိုး 5W30 လိုမျိုး 10W30 လိုမျိုးဒီလိုမျိုးပဲထည့်တင်ပါတယ်ကျွန်တော်1040လိုမျိုးပေါ့နော် 10W40 လိုမျိုးထည့်တယ်ဆိုရင်ဘာဆိုးကျိုးဖြစ်လဲဆိုတော့ engine ကထုံထုံကြီးဖြစ်သွားပါတယ်ဒါလည်းကျွန်တော်အရင်တော့က live တွေမှာကျွန်တော်ဒါလေးကိုဘူရာအနေနဲ့မိတ်ဆွေတို့ကိုရှင်းပြခဲ့ပါတယ်အဲ့တော့ကျွန်တော်တို့ဒီပို့ပြီးတော့ဆေးပြစ်တဲ့ engine wine ကိုထည့်တဲ့အခါမှာ engine ပို့ပြီးတော့စီစားပါတယ်ဒီလီဗာနေတဲ့အခါမှာလည်းကားကထုံထုံကြီးဖြစ်သွားတယ်ဘာကြောင့်လဲဆိုတော့ 0W20 ကကျွန်တော်တို့ဒီသူ့ရဲ့ဒီမြန်မာနိုင်ငံအနေထားနဲ့ပေါ့နော်အပူချိန်နဲ့ဆိုလို့ရှိရင် 0W20 ကတချို့ကားတွေမှာသုံးရတဲ့ကားတွေရှိပါတယ်အဲ့တော့ဒါ तू က
လုံးအေးတဲ့အချိန်မှာမခဲအောင်လုပ်တဲ့သဘောပေါ့နော်အဲ့တော့ကျွန်တော်ဒီ10-30လိုမျိုးသုံးတယ်ဆိုရင်ကြာဒီသူ့ရဲ့ grade မြင့်လာလေးကျွန်တော်ရှင်းပြလို့ပေါ့နော် grade မြင့်လာလေးသူ့ရဲ့စိတ်ပြမှုကမြင့်လာလေးဖြစ်တယ်အဲ့လိုမျိုးမြင့်လာလေးဖြစ်တဲ့အတွက်ကိုဒီသူ့ရဲ့ဥမာလေးနဲ့30-40လိုမျိုးထည့်လိုက်တဲ့အခါမှာပို့ပြီးတော့ပြစ်တယ်ပို့ပြစ်ရင်ကျွန်တော်ရိုက်သရုပူတဲ့အခါမှာကျွန်တော်အင်ဂျင်ပိုင်းမကျဲတော့ဘူးပေါ့နော်ဒါပေမဲ့အားနည်းချက်အနေနဲ့ဘာဖြစ်တော့လဲဆိုတော့ပြစ်တဲ့အတွက်ဒီအင်ဂျင်ကပို့ပြီးတော့ယုံရတယ်ယုံရတဲ့အခါမှာအင်ဂျင်ပို့ပြီးတော့စီစားတယ်ဒါအပြင်နောက်ထပ်ဆိုကြတစ်ခုကဒီ engine wine စစ်ဖြစ်တယ်ဆိုရင် engine တန်မှာကျန်းလာတဲ့ပြဿနာမျိုးဖြစ်တယ်ပို့ပြီးယုံရပြီးတော့ပုတ်တိုက်မှုတွေဖြစ်ပြီးတော့ဒီ engine ထဲမှာဒီ lubrication စနစ်ကောင်းကောင်းအလုံးမလုပ်တဲ့အတွက်တထုချင်းပုတ်တိုက်ပြီးတော့ engine တန်မှာကျန်းလာတယ်ဒါမျိုးထိကြုံရပါတယ်ဒါကြောင့်မို့ကျွန်တော် engine wine ကိုတော့ပို့ပြီးစစ်ဖြစ်တဲ့ဟာမျိုးကိုတော့မသုံးစေချင်ပါဘူးတချို့ကတော့ engine wine ပျောက်တဲ့အတွက်ကိုပို့ပြီးတော့ထူတဲ့ engine wine ကိုထည့်လိုက်တယ် engine wine တော့မပျောက်တော့ဘူးဆိုပြီးတော့ဒါယူဆကြတယ်ပေါ့နော်ဒါလည်းကျွန်တော်မှန်တဲ့လောက်မှန်ပါတယ်ဒါပေမဲ့ကျွန်တော်ဒီစီပိုစားတဲ့ဟာမျိုးတွေပေါ့နော်ဒါပြောတော့ engine wine ကောင်းကောင်းမတက်တဲ့ပြဿနာတွေကြောင့်ဒီလက်ပတ်နေတဲ့အစိပ်ပိုင်းတွေပွန်စားတဲ့ပြဿနာမျိုးတွေနောက်ပိုင်းမှာပို့ပြီးတော့ကြုံတွေ့လာနိုင်တာဖြစ်ပါတယ်ဒါအပြင်တချို့ရဲ့စနစ်တွေကသတ်မှတ်ထားတဲ့ engine wine grade တွေရှိပါတယ်ဥမာအနေနဲ့ပေါ့နော်ကျွန်တော်ဒီ10-30ပဲထည့်ရမယ်9-30ပဲထည့်ရမယ်0-20လိုမျိုးထည့်ရမယ်ဆိုတော့ engine wine တွေရှိပါတယ်အဲ့လိုမျိုးဒီ engine မှာပေါ့နော်သတ်မှတ်ချက်တွေရှိတဲ့ engine တွေရှိပါတယ်အဲ့တော့ engine wine ရဲ့အဖုံးမှာဘယ် engine wine မျိုးစားတော့သုံးရမယ်ပေါ့နော်ဥမာအနေနဲ့ Castrol လိုမျိုး GM လိုမျိုးပေါ့နော်ကျွန်တော်ဒီ liquid moly လိုမျိုးအဲ့လိုမျိုးမဖြစ်မနေသုံးရမယ်ဆိုတဲ့ engine wine မျိုးစားတွေရှိတယ်အဲ့ဒါ engine wine ဖုံးမှာအတိအကျကိုရေးထားပါတယ်ကားရဲ့ engine wine ဖုံးမှာအတိအကျရေးထားပါတယ်အဲ့လိုမျိုးမရေးထားခဲ့ရင်ကျွန်တော်ခုနဆိုလိုခဲ့တဲ့ကျွန်တော်ဓာတ်ဆီ engine ဆိုရင်0-20လိုမျိုး930 10-30ဒီလိုပုံစံမျိုးတွေထည့်လို့ရတယ်ပေါ့နော်အဲ့တော့ diesel ဆိုလို့ရှိရင်ကျွန်တော်တို့10-40လိုမျိုး15-40လိုမျိုးဒါမျိုးတွေလည်းကျွန်တော်တို့သုံးလို့ရမှာဖြစ်ပါတယ်အဲ့တော့ဒါကတော့သတ်မှတ်ချက်မရှိတဲ့အချိန်မှာသုံးတာပေါ့နော်ကျွန်တော်သတ်မှတ်ချက်ရှိတဲ့အချိန်လေးကိုရှင်းပြပေးချင်ပါတယ်အဲ့တော့ engine wine ရဲ့ကား engine ရဲ့ engine wine အဖုံးမှာရေးထားတယ်ဆိုရင်အဲ့ဒီအတိုင်းအတိအကျထည့်ပေးရတယ်ပေါ့နော် engine wine အမျိုးအစားရေးထားရင်အဲ့ဒီ engine wine မျိုးစားတိုင်းထည့်ပေးရတယ်ကျွန်တော်ဥပမာတစ်ခုပြောရမယ်ဆိုရင် Chevrolet Malibu တွေပေါ့နော်အခုနောက်ပိုင်းမှာဆိုရင်ကျွန်တော်တို့တော်တော်များများဝင်လာတယ်အများဆုံးကတော့နေပြည်တော်မှာတွေ့ရတယ်ပေါ့နော်Chevrolet Malibu တွေ Chevrolet Spark တွေပြီးလို့ရှိရင် Equinox တွေပေါ့နော်အဲ့လိုမျိုးမှာဆိုရင်ကျွန်တော် engine wine အတိအကျရေးထားတယ်ကျွန်တော် GM ပေါ့နော်ဒီ GM တစ်စိတ် Dashnote ဆိုပြီးတော့သုံးရတယ်ပေါ့နော်မဖြစ်မနေသုံးရတယ်ဒါအပြင် engine wine grade ကိုလည်းအတိအကျရေးထားပါတယ်အဲ့တော့ engine wine grade က930 10-30ပြီးရင်0-20ပေါ့နော်အစရှိသဖြင့်ဒီလိုမျိုးတွေအတိအကျရေးထားပါတယ်အဲ့လိုမျိုးရေးထားရင်ကျွန်တော်ကမဖြစ်မနေအတိအကျထည့်ပေးရပါတယ်အဲ့ဒီတိုင်းပေါ့နော်ဒီသတ်မှတ်ထားတဲ့ engine wine grade တိုင်းကျွန်တော်တို့ကအတိအကျထည့်ပေးရတယ်မထည့်ပေးလို့မရပါဘူးမထည့်ပေးရင်အဲ့ဒီ engine ရဲ့ဖွဲ့စည်းတည်ဆောက်ထားတဲ့စနစ်တွေရှိပါတယ်အဲ့ဒီစနစ်တွေကောင်းကောင်းအလုပ်မလုပ်ဘူးပေါ့နော်ဥပမာကျွန်တော်တို့ပြောမယ်ဆိုရင်ဒီ Toyota ကားတွေမှာဆိုလို့ရှိရင် BBDI စနစ်တွေသုံးတယ်ပေါ့နော် Barmatic စနစ်တွေကိုသုံးကြတယ်အဲ့ဒီစနစ်တွေက engine wine ရဲ့ pressure ကိုအဓိကသုံးတာဖြစ်ပါတယ်အဲ့တော့ engine wine ရဲ့ PR ပေါ့နော် engine wine ရဲ့ PR နဲ့ဒီဘားတွေရဲ့ timing ပေါ့နော်ကျွန်တော် camshaft ရဲ့ timing ကိုလိုသလိုထိန်းပြီးတော့ဘားရဲ့အဖွင့်ပိတ် timing တွေကိုထိန်းချုပ်ပေးတာဖြစ်တယ်အဲ့လိုမျိုးထိန်းချုပ်ပေးတဲ့အခါမှာဒီ engine wine ကသူ့ရဲ့သတ်မှတ်ထားတဲ့ grade တိုင်းမထည့်ဘူးဆိုရင်ကျွန်တော် engine wine ရဲ့စိပြမှုကြောင့်အဲ့ဒီရဲ့စနစ်တွေကိုထိခိုက်တယ်အဲ့ဒီစနစ်တွေထိခိုက်ရင်ဘာအဖွင့်ပိတ်တိုင်မင်းတွေကလည်းလိုသလိုမဖြစ်တော့ဘူးပေါ့နော်အဲ့လိုမျိုးဖြစ်ရင် engine ကစီပိုစားပါတယ် engine ရဲ့ power လည်းအပြည့်အဝမရဘူးပေါ့နော်ဒါကြောင့်ကျွန်တော်တို့ကဒီ engine မှာ engine wine grade သတ်မှတ်ထားတယ်ဆိုရင်အဲ့ဒီသတ်မှတ်ထားတဲ့ grade တိုင်းကိုအတိအကျထည့်ပေးရတာဖြစ်ပါတယ်ဒါတော့တေချာလေး Q site ချင်ပါတယ်ဒီ Mercedes လိုမျိုး BMW တွေဆိုလို့ရှိရင်လည်းသူတို့သတ်မှတ်ထားတဲ့ engine wine တွေအမျိုးအစားတွေကိုရေးထားတယ်ပေါ့နော် recommended ဆိုပြီးတော့ရေးထားတာဖြစ်ပါတယ်ဒါသူတို့က engine wine ကိုဒီ engine wine အမျိုးအစားပဲသုံးစေခြင်းနဲ့ပုံစံမျိုးကြောင့်ဒါရေးထားတာဖြစ်ပါတယ်ဒီလိုမျိုးဆိုတော့ကျွန်တော်တို့ကတခြား engine wine မျိုးစားဘလောက်ပဲကောင်းကောင်းထည့်လို့မရပါဘူးသူရဲ့သတ်မှတ်ထားတဲ့ engine wine သာထည့်ပေးရမှာဖြစ်ပါတယ်ဒါအပြင်ကျွန်တော် engine wine grade တွေကလည်းအဲ့လိုမျိုးသတ်မှတ်ထားတဲ့ engine wine grade အတိအကျရှိတယ်ဆိုရင်အဲ့ဒီအတိုင်းထည့်ပေးရမှာဖြစ်ပါတယ်ကျွန်တော်ခုနရှင်းပြရတဲ့မှာပါတဲ့ BBDI စနစ်လိုမျိုးပေါ့နော် Barmatic စနစ်လိုမျိုးတောက်ပြီးတော့ VTEC လိုမျိုးတွေဒါအပြင် Comori စနစ်လိုမျိုးတွေအဲ့လိုမျိုးစနစ်တွေကကျွန်တော် engine wine မျိုးစား engine wine ရဲ့ grade တွေအရင်ရွေးပါတယ် engine grade မှားလို့မရပါဘူးအဲ့လိုမျိုးစနစ်တွေမှာဆိုရင်တော့အတိအကျထည့်ပေးရတာဖြစ်ပါတယ်ဒါကတော့ကျွန်တော် engine wine grade နဲ့ပတ်သက်ပြီးတော့ဗောနော်ဒီ video file လေးမှာမိတ်ဆွေတို့ကိုဝူဒရာဖြစ်မျှဝေတာဖြစ်ပါတယ်ကျွန်တော် engine wine grade တွေကသတ်မှတ်ချက်
ရှိတဲ့ကားလေးမှာဆိုရင်မဖြစ်မနေထည့်ပေးရတာဖြစ်ပါတယ်တမက်ချက်အတိအကျမရှိဘူးဆိုလို့ရှိရင်တော့ကျွန်တော်တို့ဓာတ်ဆီ engine ဆိုရင်930 1030 0W20 လိုမျိုးထည့်လို့ရတယ်ဒီဇယ် engine တွေဆိုလို့ရှိရင်တော့1040မျိုး1540မျိုးကတော့ထည့်လို့ရမှာဖြစ်ပါတယ်ဒါအပြင်ကျွန်တော် common စနစ်တွေဆိုလို့ရှိရင်တော့1030ထည့်ပေးရမှာဖြစ်ပါတယ်ဒါကတော့ကျွန်တော်တို့ဒီ engine 1ရဲ့ grade လို့ခေါ်တဲ့ SAE grade တွေနဲ့ပတ်သက်ပြီးတော့မိတ်ဆွေတို့ကိုဘုသူတာဖြစ်မျှဝေပေးခဲ့တာဖြစ်ပါတယ်ကျွန်တော်ရဲ့ live လေးကိုအဆုံးထိကြည့်ရှုရတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ